man. Oh, the king of shoes, grow up with somebody, Nina Mamona. Yeah, dream way that the young Jesus can handle. So, the MR tema wana di tapan na pa ma ya thare wisu te ka ni be pyan le pi do ma si sin mu nya chin chu pa le lu pi lu shin cha in ga wu ni si ka ni le pyan le pi do ma sa tong ko phit pa le go the key issue so di kaung sin ma wana sa o MR di ta kaung sa o ye kaung sin ga crypto go ngwe lyo wan myaw chin ne ရင်ကျက်ချင်းတို့တိုင်အောင်အသက်နိုင်ကျွန်တို့ကြီးထွားချင်းဆိုပြီးတော့မှဒီရာကိုကျွန်တော်တို့ကြွေးမွေးတယ်ဗောနော်ဆိုတော့ဒီကောင်းစင်ရဲ့အောက်မှာအဓိကတော့ချက်များဆိုပြီးတော့မှကျွန်တော်တို့စပြီးတော့မှကြွေးမွေးတယ်အဲ့ဒီ one page ဗောနော်စာမျက်နှာလေးရှိဘာဖြစ်လဲလို့ပြောလို့ရှိရင်ဒီနှစ်ပတ်ထိထိရှိပြီဗောနော်အစာချေနေတော့မှရှိတယ်ဗောနော်ဆိုတော့အဲ့ဒီအထဲမှာပဲဘာဖြစ်လဲလို့ပြောလို့ရှိရင်ဒီနှစ်ပတ်စလုံးရဲ့အကြောင်းအရာတွေကိုသူပြန်ပြီးတော့မှထည့်သွင်းထားတယ်ပေါ့နော်ဆိုတော့မိဂုံးနဲ့အစာပြုတ်ချင်တယ်ပေါ့နော်မိဂုံးနှစ်ပတ်တစ်ကလူရဲ့ပြဿနာအားလုံးရဲ့အရင်းမြစ်ကပါလေပေါ့နော်ဆိုတော့အဲ့ဒါလေးနဲ့အစာပြုတ်ချင်တယ်ဘာဖြစ်လို့လဲဆိုတော့ဒီဝိဝံရဲ့ကောင်းစင်မှာသူကအဲ့ဒီပြဿနာနဲ့အစာပြုတ်ထားတယ်ဒီနော်ဆိုတော့အဲ့ဆိုရင်ကျွန်တော်တို့ကပြဿနာကိုအရင်အဆုံးကျွန်တော်တို့ရှာဖွေဖို့လို့အဲ့တော့ပြဿနာအားလုံးရဲ့အရင်းမြစ်ကပါလဲဆိုပြီးတော့မှဆိုတော့အဲ့ထဲမှာပဲကျွန်တော်တို့ပြန်ကြွေးမွေးထားတာကပါလဲဆိုတော့ယေရှုခရစ်တော်မှလွေးချော်သွားပြီပေါ့နော်ဆိုတော့အဲ့ဒါလေးနဲ့အစာပြုတ်ထားတယ်ဆိုတော့ယေရှုခရစ်တော်ကနေကျွန်တော်စပြီးတော့မှလွေးချော်သွားပြီးတော့မှနံပါတ်1ကလူပုပ်ကိုပြီးလို့ရှိရင်နံပါတ်2ကမြင်ရတဲ့အရာတွေပြီးလို့ရှိရင်နံပါတ်3ကမျက်စိနဲ့မမြင်ရတဲ့အကြောင်းအရာတွေပေါ်မှာကျွန်တော်အာရုံစူးစိုက်ခြင်းဟာကျွန်တော်တို့ပြဿနာဖြစ်တယ်။ဆိုတော့အဲ့တော့ပြဿနာရဲ့အစကပါလဲလို့ပြောလို့ရှိရင်ယေရှုခရစ်တော်မှကျွန်တော်လွဲချော်သွားခြင်းဟာပြဿနာရဲ့အစဖြစ်တယ်။ဒါပေမဲ့အဲ့ဒါကိုတခါတလေမှကျွန်တော်ကတတိမထားမိပေါ့နော်။အဲ့ဒီအရင်းမြစ်ကိုတတိမထားမိဘူး။ဆိုတော့တကယ်တမ်းဆိုရင်ကပ္ပဦးသုံးမှာလူစားကြတာဟာဘာကြောက်လဲလို့ပြောလို့ရှိရင်အဲ့ဒီအသက်ပင်သည်ဟူသောခရစ်တော်ကနေလွဲချော်သွားတာမဟုတ်နော်အသက်ပင်ကနေလွဲသွားပြီးတော့မှကောင်းမကောင်းကြည့်ကျွမ်းရာအပင်စီကိုစပြီးတော့မှရောက်သွားတဲ့အခါမှာပြဿနာကစပြီမဟုတ်နော်ဆိုတော့အဲ့ဒီခါမှာနံပါတ်1ကဘာစပြီလဲလို့ပြောလို့ရှိရင်လူပုပ်ကိုချင်းအပြစ်တင်တာစပြီနော်အဲ့တော့အာရန်နေပြမှာလဲလို့မေးတော့စပြီနော်เออเนาะพยาคูก็เลยอเป็ดติเนาะพี่รู้สิเอวากูก็เลยอเป็ดติหมดเนาะสรุปกูรอผันซินเนี่ยแม้มะเนาะกูรอไปเนี่ยแม้มะบ่หรอล่ะเออปกกูสะอเป็ดติตะเกรั้นเนาะไอ้ดิอเป็ดติชินปกกูปอมาอายุมะซู้ไซคินกะปยัตนากะเบกะสะเลยสรุปอัตเป็งกะนี่ล้วฉ่อตั้วรากะนี่สะราဖြစ်เออน่ะเนี่ยแม้มะกูถัดมีတော့เลยแม้มะกะนอกถัดปกกูဖြစ်တယ်ไอ้ดิหมวยแท้มาป้องอ้องดิเดစာရန်ကိုထပ်ပြီးတော့မှအပြစ်တင်တာဖြစ်တယ်။ကျမမဟုတ်ကျမမဟုတ်ဘူးလေ။ဟိုမှာဟိုမှာအဲ့ဒီမွေပေါ့နော်အဲ့ဒီမွေလာသွေးဆောင်လို့လေဆိုပြီးတော့မှကျွန်တော်ကဒီလူပုပ်ကူတွေပေါ်မှာပြစ်တင်ခြင်းပြောဆိုခြင်းဟာကဘာဦးသုံးပါကလေးကစသွားပြီပေါ့နော်။ဘာဖြစ်လို့လဲလို့ပြောလို့ရှိရင်အသက်ပင်တည်းဟူသောခရစ်တော်ကနေလွဲချော်သွားပြီးတဲ့အခါမှာစပြီဖြစ်တယ်။အဲ့တော့နံပါတ်နှစ်ကျတော့မျက်စိနဲ့မြင်ရတဲ့အရာများပေါ့နော်။ဆိုတော့ဒီအရာကိုကျွန်တော်ကိုအရင်အပတ်မှာအဓိကကြွေးမွေးတယ်ဗောနော် we want day 3 day 4မှာဆိုလို့ရှင်ကျွန်တော်ကိုဖျားကြွေးမွေးတဲ့အရာကပါလေဆိုလို့ရှင်ကျွန်တော်တို့ကတော့ဆုညက်တဲ့အမှုနှစ်ခုကိုပြုတယ်ဆိုပြီးတော့ကျွန်တော်ကိုကြွေးတယ်ဗောနော်ဗာလေဆိုတော့တစ်ကအသက်ဆန်းရည်တွင်တည်းဟူသောเนาะဖျားကိုကျွန်တော်ဆွန့်ပင်အသက်ဆန်းရည်လို့ပြောရင်ယေရှုခရစ်တော်ကိုရောတိုင်းဟာအသက်ပင်ဖြစ်တယ်အသက်ရည်ထွက်ရာဆန်းရည်တွင်ဖြစ်တယ်အဲ့တော့ယေရှုခရစ်တော်ကိုကျွန်တော်စွန့်ပယ်ပြီဖြစ်တဲ့အတွက်ကျွန်တော်ဟာယေရှုခရစ်တော်ကနေလွဲချော်သွားပြီနော်ပြီးတာနဲ့ကျွန်တော်ကဘာဖြစ်လဲလို့ပြောလို့ရှိရင်မိမိတို့အဖို့ရေမလုံးပဲ့ပြက်တဲ့ရေချင်းတွေကိုတွေ့တယ်တဲ့ဆိုတော့ဒီအကူဘောနော်ရေပတ်မှာလည်းကျွန်တော်များစွာစားသုံးခဲ့ရပြီဖြစ်တယ်ဆိုတော့ဒီဖျားသခင်ရဲ့နေရာမှာအစားထိုးဖို့ဘောနော်ဆိုတော့ကျွန်တော်ကဘာဖြစ်လဲလို့ပြောလို့ရှိရင်တစုံတရာနော်ဘာပဲဖြစ်ဖြစ်ပေါ့နော်ဆိုတော့အဲ့ဒီတစုံတရာလို့ပြောတဲ့အခါမှာအရာခက်သိမ်းဖြစ်သွားနိုင်တယ်မြင်ရတဲ့အရာတွေပေါ့နော်ဆိုတော့မြင်ရတဲ့အရာတွေဆိုတော့အဲ့ဒီအဥ္စာတွေကျွန်တော်ရေကျင်းတွေကဘာတွေဖြစ်လဲလို့ပြောလို့ရှိရင်နံပါတ်1က
ပတ်ဝန်းကျင်เนาะအပြင်ပိုင်းဆိုင်ရာဗောနော်ကျွန်တော်မြင်တွေ့ရတဲ့အခြေအနေတွေဗောနော်ဆိုတော့အဲ့ဒီအပြင်ပိုင်းဆိုင်ရာမြင်တွေ့ရတဲ့အရာအားလုံးပြီးလို့ရှိရင်နှစ်ကပါလဲဆိုတော့ကျွန်တော်ရဲ့ကိုယ်ပိုင်နှစ်သိမ့်မှုဗောနော်ဆိုတော့ကျွန်တော်ငွေလျော်ဝမ်းမြောက်တဲ့အရာเนาะပြီးလို့ရှိရင်နောက်နံပါတ်3ကတော့ကျွန်တော်ရဲ့ပိုင်ဆိုင်မှုပေါ့ဆိုတော့ဒီအရာတွေဟာရည်ကျင်းကိုပုံဆောင်တာဖြစ်တယ်တဲ့ဟိုသခင်ယေရှုဆိုတော့အပြင်ပိုင်းမြင်ရတဲ့အရာတွေအားလုံးဟာကျွန်တော်တွေ့ပါဖြစ်လာလဲလို့ပြောရင်ရည်ကျင်းဖြစ်လာဆိုတော့အဲ့ဒီရည်ကျင်းကိုကျွန်တော်ကဘာလုပ်လဲဆိုတော့တူးတယ်တဲ့ဆိုတော့တူးတယ်ဆိုတဲ့အခါမှာကျွန်တော်ကိုဒီမှာသူဘယ်လိုမျိုးကြွေးမွေးတယ်လဲဆိုတော့ကျွန်တော်တို့ဟာဖျားသခင်နေရာတွင်အစာထိုးဖို့ရန်တစုံတစ်ခုပေါ့နော်ဆိုတော့အဲ့ဒီရုပ်ထုဟုတ်ကနမြင်ရတဲ့အပြင်ပိုင်းကိုယ်ပိုင်နှစ်သိမ့်မှုကျွန်တော်ပိုင်ဆိုင်မှုတွေအတွက်ဘာလုပ်လဲဆိုတော့တစ်လူသားဆိုင်ရာအာထုံမှုနဲ့နှစ်ပင်ပန်းစွာလှုပ်ဆောင်ခြင်းကိုပုံဆောင်ဆိုတော့ကျွန်တော်ဟာရည်ချင်းကိုလည်းကျွန်တော်ကကိုယ့်ဟာကိုတူးတာနော်ဆိုတော့ကျွန်တော်ပိုင်ဆိုင်မှုတွေရလာဖို့ကျွန်တော်ရဲ့ဂျင်းနဲ့နှစ်သိမ့်မှုတွေရလာဖို့နော်အပြင်ပိုင်းဆိုင်ရာအခြေအနေတွေကိုကျွန်တော်တတ်နိုင်သမျှကျွန်တော်ကိုယ့်ရဲ့ under control ပေါ့နော်ကိုယ့်ရဲ့ထိန်းချုပ်မှုအောက်မှာရှိဖို့ရန်အတွက်ကျွန်တော်တို့တွေကဘာလုပ်လာတလဲလို့ပြောလို့ရှိရင်လူသားဆိုင်ရာအာထုံမှုเนาะပင်ပန်းစွာလှုပ်ဆောင်ခြင်းတွေကိုကျွန်တော်လှုပ်ဆောင်တာเนาะဘာဖြစ်လို့လဲလို့ပြောလို့ရှိရင်ကျွန်တော်တို့ဟာအဲဒီနံပါတ်1ကအသက်ဆန်းရည်တွင်ဒီဟူသောခရစ်တော်ကိုကျွန်တော်ကစွန့်ပယ်ပြီးတော့မှရည်ကျင်းကိုကျွန်တော်စတူးတာဖြစ်တယ်အဲဒီຢာကဖျားရဲ့ရှိမှာအလုံးဘာဖြစ်လဲလို့ပြောလို့ရှိရင်ဆိုးညက်တဲ့အမှုနှစ်ခုဖြစ်တယ်အဲ့ဒါကကျွန်တော်တို့အတွက်ပြဿနာပဲဖြစ်တယ်ဆိုတော့အလောင်းနဲ့ပြီးပြီလားဆိုမပြီးသေးဘူးနောက်ထပ်တစ်ခုကိုကျွန်တော်ဆက်ပြီးတော့မှကြဆင်းသွားတယ်ဘယ်ထိလဲဆိုလို့ရှိရင်မျက်စိနဲ့တောင်မမြင်ရတဲ့အကြောင်းအရာများစွာပေါ်မှာကျွန်တော်ထပ်အာရုံစူးစိုက်လာအဲ့တော့ဒီအဲမှာဆိုလို့ရှိရင်ပေါ့နော်ဒီ week 2 day 5မှာဆိုကျွန်တော်ကိုကြွေးမွေးတယ်အာကျွန်တော်မိသားစုအဲမှာပြဿနာရှိဘာဖြစ်လို့လဲလို့ပြောလို့ရှိရင်ကျွန်တော်ဟာခရစ်တော်နေပါတယ်နော်ခရစ်တော်နေပါပြီးပါများနေလဲဆိုတော့ဩဝါဒများတယ်ပေါ့နော်အတိများတယ်နော်ဆိုတော့ကျွန်တော်အဲ့ဒီခါမှာဘာဖြစ်လာလဲလို့ပြောလို့ရှိရင်တယောက်တည်းနေလဲပြဿနာရှိတယ်။နှစ်ယောက်နေလဲလေနဲ့ပြားပြဿနာရှိတယ်။နော်ဒါမှမဟုတ်တငယ်ချင်းတယောက်နေလဲကျွန်တော်ရဲ့စဉ်းစားချင်းဟာဘာဖြစ်လဲလို့ပြောလို့ရှိရင်တခုတည်းသောအရာမဟုတ်တော့တဲ့အတွက်ကျွန်တော်တို့တွေဟာဘာလဲလို့ပြောလို့ရှိရင်ပြဿနာရှိလာ။နော်ဆိုတော့ကျွန်တော်စဉ်းစားနေတဲ့အရာတခုနောက်တယောက်စဉ်းစားနေတာကနောက်တခုဆိုတော့ကျွန်တော်ရဲ့စိတ်ဟာနော်ဆိုတော့များစွာသောအကြောင်းအရာဒီပေါ်မှာကျွန်တော်စဉ်းစားတယ်ဆိုတော့ကျွန်တော်ဒီတလောမှာလဲကျွန်တော်ကိုတောက်လျှောက်ကျွေးမွေးတယ်ဗောနော်ဆိုတော့ကျွန်တော်ရဲ့စိတ်ဟာဗာလဲလို့ပြောလို့ရှိရင်ကျွန်တော်ဒီချက်လျင်ရင်လို့ပဲအယံမြန်เนาะဆိုတော့ဒါပေမဲ့เนาะကျွန်တော်ဒီချက်လျင်ရင်နဲ့ဒီမြန်တဲ့စိတ်စဉ်းစားခြင်းတွေအားလုံးဟာဗာဖြစ်လဲလို့ပြောလို့ရှိရင်တကယ်တမ်းတော့ကျွန်တော်ကိုဗာပဲဖြစ်ပေါ်စီလဲဆိုတော့ပြဿနာပဲဖြစ်စီတာဖြစ်တယ်ဆိုတော့ပြဿနာအားလုံးရဲ့အရင်းမြစ်ကဗာပဲလဲဆိုလို့ရှိရင်တယေရှုခရစ်တော်ကနေကျွန်တော်လွဲချော်သွားတဲ့အသက်ပင်ကနေလွဲချော်ပြီးတော့မှမြင်ရတဲ့လူပုဂ္ဂိုလ်ကကျွန်တော်အာရုံစိုက်တယ်ပြီးရင်ပြီးလို့ရှိရင်မျက်စိနဲ့မြင်ရတဲ့အရာတွေရည်ကျင်းတွေကိုကျွန်တော်တူးတယ်ပြီးလို့ရှိရင်နံပါတ်3ကကျတော့မျက်စိနဲ့မမြင်ရတဲ့အကြောင်းအရာများစွာပေါ်မှာပေါ့နော်ကျွန်တော်အာရုံစိုက်လာတဲ့ဥမာဩဝါဒတွေဖြစ်စေပညာရေးတွေဖြစ်စေဒီအရာတွေပေါ်မှာကျွန်တော်အာရုံစိုက်လာတော့ဖခင်ကအရင်တပတ်မှဆိုကျွန်တော်ကိုကြွမွေးတယ်နော်သူ့ရဲ့တစ္ဆာရှိခြင်းနဲ့ပတ်သက်ပြီးကျွန်တော်ကိုကြွမွေးတယ်အဲ့တော့သူကားတယ်ကျွန်တော်ရဲ့ဒီမြင်ရတဲ့ယောဂုထုပိုင်းဆိုင်ရာနဲ့ကျွန်တော်ရဲ့ကျမ်းမာရေးအတွက်တစ္ဆာရှိပါမယ်လို့တော့အာမမခံဘူးတဲ့။နော်ဆိုတော့သူ့ကိုယ်သူတစ္ဆာရှိမယ်လို့တော့အာမမခံ။ဒါပေမဲ့အခုဒီတချို့တော်သူတွေလိုက်ပြီးတော့မှဖျားကိုစားအာမခံတဲ့လူတွေဘာဖြစ်လဲဆိုတော့ရှိတယ်။နော်ဖျားကကျွန်တော်ကိုနော်ကောင်းစားစေခြင်းနဲ့ကြွယ်ဝစေခြင်းနဲ့နော်ဖျားကိုကျွန်တော်ရလို့ရှိရင်ဘယ်တော့မှနော်ဒုက္ခဆင်းရဲမရှိဘူးစသည်ဖြင့်ပေါ့နော်ဆိုတော့ဒီတခဏမြင်ရတဲ့အရာတွေပေါ်မှာရုပ်ပိုင်းဆိုင်ရာနဲ့ဒီခန္ဓာကိုယ်ကျမ်းမာခြင်းနဲ့ပတ်သက်ပြီးတော့မှလိုက်အာမခံဆရာကိုယ်တိုင်ပြောတယ်ဗောနော်ဆိုတော့ဆရာသိန်းကအရင်တော့ငါတို့ခရိယန်တွေရဲ့အမားတဲ့ဘာဖြစ်လဲလို့ပြောရင်ငါတို့ကဖျားကိုရတဲ့လူဟာကြီးမားတဲ့ယောဂဝိဒနာမခံစားရဘူးဆိုပြီးတော့ပါတဲ့ငါတို့ထင်ခဲ့တာယုံခဲ့တာတဲ့မားတယ်တဲ့တကယ်လဲမားတယ်ဆရာကိုယ်တိုင်လည်းကြီးမားတဲ့ယောဂခံစားရတာပဲနော်ဘာဖြစ်လို့လဲဆိုတော့ဖျားကိုယုံရင်ဖျားကိုရရင်အဲ့ဒီလိုကြီးမားတဲ့ယောဂါတွေမခံစားရဘူးဆိုပြီးဖျားအမှတ်မခံထားဘူးเนาะဖျားကိုရရင်တက်တောက်တက်တာလောကမှာအသက်ရှင်နေတုံးမှမြင်ရတဲ့ကြွယ်ဝတဲ့ပစ္စည်းဥစ္စာတွေနဲ့ထောက်ပံ့မဆပေးမယ်ဆိုပြီးယာနှုံးပြအမှတ်ခံချက်ပေးထားတာမရှိဘူး
ဒါပေမဲ့လူတွေကပဲလိုက်အမခံအဲ့ဒီအမကိုနော်ဆရာသိန်းကိုယ်တိုင်လည်းဝန်ခံတယ်နော်ကျွန်တော်တို့တွေကလည်းဘာဖြစ်လဲလို့ပြောလို့ရှိရင်အော်နော်သူ့ရဲ့လက်တွေ့မှာလည်းဘာဖြစ်လဲဆိုတော့သူဟာကြီးမားတဲ့ယောဂဝေဒနာကိုခံစားရတယ်နော်ပြီးလို့ရှိရင်ကျွန်တော်အခြားအင်္ဂါဝင်တွေကြီးတဲ့အခါမှာပဲဖြစ်စေတမန်တော်တွေကိုကြီးတဲ့အခါမှာပဲဖြစ်စေနော်များစွာတော့ဘာဖြစ်လဲလို့ပြောရင်မြင်ရတဲ့စီးစိမ်ဥစ္စာကျွေဝှခြင်းမရှိပါဘူးနော်ဒါပေမဲ့နော်အာဒီအရာပေါ်မှာသူတို့အတွက်ပြဿနာဖြစ်မနေဘူးပေါ့နော်ဒါပေမဲ့ကျွန်တော်တို့အတွက်ကပြဿနာဖြစ်နေဘာဖြစ်လို့လဲလို့ပြောလို့ရှိရင်ကျွန်တော်ဟာအဲ့ဒီအသက်စမ်းရည်တွင်းတီးဟူသောဖျားကိုကျွန်တော်စွန့်ပယ်လိုက်တဲ့အခါမှာဒီအပြင်ညာတွေကိုပဲလိုက်ရှာတော့တာလीနော်ဆိုတော့အဲ့ဒါကျွန်တော်အတွက်ပြဿနာပဲဆိုတော့တကယ်တမ်းတော့ကျွန်တော်တို့ကိုဒီလိုဖြစ်အောင်လဲနှဆိုးကကျွန်တော်ရဲ့မျက်လုံးကိုပိတ်ဖုံးထားတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီတစ်ခါကိုဘာဖြစ်လဲလို့ဆိုလို့ရှိရင်ညီကိုရဲမိထာရဖွဲ့တဲ့အခါမှာအဲ့ဒီဟာကိုကျွေးပွေးချင်းခံရတယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်ကလေဟိုစစ်မှန်တဲ့စားစရာမရှိတော့လေဘာဖြစ်လဲဆိုဝက်စာဝက်စာစားချင်တာ။အဲ့တော့ဝက်စာစားချင်နေစားချင်နေစားချင်နေဆိုတော့ဝက်စာကဘာပဲလဲဆိုတော့အခုဒီရေကျင်းနေပြီနော်။မြင်ရတဲ့အရာဆိုတော့လောကနဲ့ဆိုင်တဲ့အရာလောကအရာအားလုံးဟာဝက်နဲ့ဆိုင်တဲ့အရာဖြစ်တယ်၊တွေးသားနဲ့ဆိုင်တဲ့အရာပဲဖြစ်တယ်။ဒါပေမဲ့အဲ့ဒီအရာကိုကျွန်တော်ကလည်းအယမ်းစားချင်တာ။ဝက်စာစားချင်တဲ့သားဟာဘာဖြစ်လို့သူဝက်စာစားချင်တယ်လဲလို့ကြည့်လို့ရှိရင်တစ်သူ့မှာအိမ်မရှိတာမဟုတ်ဘူး။အိမ်ရှိတယ်။အဖေမရှိတာမဟုတ်ဘူး။အဖေရှိတယ်။ဒါပေမဲ့ပြဿနာကဘာလဲလို့ပြောလို့ရှိရင်အိမ်မှာမနေချင်တဲ့ပြဿနာ။အဲ့ဒီသားရဲ့ပြဿနာကအိမ်မှာမနေချင်တဲ့ပြဿနာ။အိမ်မရှိတာမဟုတ်ဘူး။အိမ်ရှိရဲ့သားနဲ့အိမ်မှာမနေချင်တဲ့ပြဿနာအိမ်မှာမနေတဲ့ပြဿနာဖြစ်တယ်အဲ့ဒါကြောင့်မလို့အိမ်ကနေကိုယ်သဘောနဲ့ကိုဖတ်သွားပြီးလွတ်လွတ်လပ်လပ်နေပြီးတော့မှဘာဖြစ်လဲဆိုလို့ရှိရင်စိတ်ကြိုက်အသက်ရှင်တဲ့အခါမှာဘာဖြစ်တယ်လဲလို့ပြောလို့ရှိရင်သူ့မှာအိမ်ရှိရဲ့သားနဲ့အဖရှိရဲ့သားနဲ့လीဘာဖြစ်လဲလို့ပြောလို့ရှိရင်စားစရာမရှိဝက်စာကိုဘာဖြစ်လဲလို့ပြောရင်စားချင်မတတ်တဲ့အဲ့ဆိုရင်ကျွန်တော်ကိုပြန်ကြည့်တဲ့အခါမှာကိုဟာပျောက်တော့သားဖြစ်တယ်တကယ်တော့အဖရဲ့အိမ်မရှိတာမဟုတ်လေခရစ်တော်နိုင်နံပါတ်3မရှိတာမဟုတ်ဘူးခရစ်တော်နိုင်နံပါတ်3ရှိတယ်အဲ့ဒီမှာကြွယ်ဝတဲ့အစာရှိတယ်မနှက်စာနေ့လယ်စာညစာနော်အဝစာတယ်ဒါပေမဲ့ပြဿနာပါလေလို့ပြောရင်အဲ့ဒီအဖရဲ့အိမ်မှာကျွန်တော်တို့ကမနေချင်တာနော်မနေချင်တော့အဲ့ဒီအိမ်ကနေပြီးတော့မှကိုယ့်ဟာကိုယ်ထွက်သွားတာကိုယ့်သဘောနဲ့ကိုယ်ထွက်ပြီးတော့မှလေအပြင်မှာပါသွားရှာစားလေလို့ဆိုလို့ရှိရင်ဝက်စာသွားရှာစားဦးတခင်ယေရှုအဲ့ဒါကကျွန်တော်တို့ရဲ့အခြေအနေဖြစ်တယ်အဲ့တော့ကျွန်တော်တို့တွေဟာအဲ့ဆိုရင်ပျောက်တော့သားနဲ့တူတာဘောလို့เนาะဒီကိုတယောက်ကပြောတဲ့ခါမှာကျွန်တော်ကဟာတူတာမဟုတ်လေအဲ့ဒါပျောက်တော့သားလေလို့เนาะဆိုတော့ကို့မှာအဖရှိတယ်အဖရဲ့အိမ်တော်ရှိတယ်အိမ်တော်သားတွေရှိတယ်စားစရာလည်းရှိရတာနဲ့အဲ့ဒီအိမ်ထဲမှာကိုကမနေချင်းမနေတတ်တော့စားစရာမရှိဘဲနဲ့ဘာလဲဆိုတော့ဒီဝက်စာကိုပဲလိုက်ရှာစားနေရတဲ့အခြေအနေဖြစ်တယ်အဲ့တော့အဲ့ဒီအခြေအနေမှာဘုရားကတစ္ဆာရှိတော့ဘယ်လိုလုပ်တယ်လဲဆိုလို့ရှိရင်ဒီတပတ်မှာဆိုလဲကျွန်တော်တို့ကိုကြွေးမွေးတယ်နော်ဒီမာတာနဲ့ပတ်သက်ပြီးတော့အဲ့တော့ကျွန်တော်ကားတဲ့ကျွန်တော်ရဲ့ဒီကျမ်းမာရေးတွဲဖြစ်စေကျွန်တော်ရဲ့လာစရုပေါ့နော်ဆိုတော့ကျမ်းမာဖို့တွဲပဲဖြစ်စေကျွန်ခေါ်လေလေခေါ်လေလေဘုရားကမလုပ်လဲဆိုတော့လွတ်ထားလေလေတဲ့အဲ့ဒါကသခင်ယေရှုပဲတဲ့ဆိုတော့ကျွန်တော်ရဲ့အပြင်ပိုင်းဆိုင်ရာအတွက်ကျွန်တော်အကြီးအကျယ်ခေါ်လေလေခေါ်လေလေမလာလေလေပဲတဲ့ဘာဖြစ်လို့လဲလို့ပြောလို့ရှိရင်ကျွန်တော်အဲ့ဒီအရာပေါ်မှာအာယုံဆိုင်လေးလေးဆိုင်လေးလေးဖျားလာလို့မရလေအဲ့တော့ကျွန်တော်ကဘာကူနော်လိလူရှုရမလဲလို့ပြောလို့ရှိရင်ကျွန်တော်ကခုနတစ်မြင်ရတဲ့လူပုံကူနှစ်မြင်ရတဲ့အရာတွေသုံးမမြင်ရတဲ့အကြောင်းအရာတွေကိုကျွန်တော်ကလိလူရှုရမှာကျွန်တော်ရဲ့လာဇုကိုလိလူရှုတတ်အောင်တင်ရမယ်တဲ့နောက်ဆုံးကျွန်တော်ကလေးဖျားနေပါစေဦးလေလိလူရှုတတ်အောင်လေတင်ယူပါတယ်ဟိုးတခင်ယေရှုနော်ဆိုတော့ကျွန်တော်ကကိုယ့်ရဲ့ရင်သွေးဖျားပြီဆိုလို့ရှိရင်လိလူရှုရတော့တည်ယူတတ်တော့လေနော်အဲ့ပေါ်မှာပဲအာယုံဆိုင်လိုက်တော့အဖရဲ့အိမ်တော်မှာကျွေးမွေးတဲ့အစာကိုကျွန်တော်ဘာဖြစ်လဲလို့ပြောလို့ရှိရင်မစားတော့နော်ဆိုတော့များတော်အားဖြင့်ကျွန်တော်တို့ဒီအပြင်ပိုင်းဆိုင်ရာဒီကဘာဖြစ်လဲလို့ပြောလို့ရှိရင်ကျွန်တော်တို့ဆွဲဆောင်သွားတယ်အဲ့ဒီဆွဲဆောင်သွားစီတာကဘာဖြစ်လဲဆိုတစ်ယေရှုခရစ်တော်ကနေပြီးတော့မှကျွန်တော်တို့လွဲချော်သွားစီဖို့ပဲဖြစ်တယ်ပေါ့နော်ဆိုတော့ဒီအရာကဘာဖြစ်လဲလို့ပြောလို့ရှိရင်မာနရဲ့ပြည့်ရဖြစ်တယ်ဆိုတော့မာနရဲ့ပြည့်ရကကျွန်တော်ကိုအဲ့ဒါပဲယေရှုကနေလွဲချော်သွားရင်သူအစဉ်ပြေပြီအောင်မြင်ပြီเนาะဆိုတော့ကျွန်တော်ကယေရှုကနေလွဲသွားပြီးတော့မှလူပုပ်ကိုပုံမှန်အာယုံဆိုင်ဆိုင်အခုဆိုမြန်မာတိုင်းငံလုံးဟာလူပုပ်ကိုတူးတဲ့ပုံမှန်အာယုံဆိုင်เ
เนาะสมมุติเช่นเนาะไอ้เราเราจะอารมณ์ตีไปได้ไอ้นี่หลูเนี่ยนามกูเปลี่ยนเนี่ยตะนายงานแล้วอ่ะใช่มันนายเข้มไปอ่ะเลยเนาะสรุปไอ้นี่หลูปุ๊บกูปอมาอายุไซเนี่ยพี่นับเนี่ยก็มีอะไรอย่างเนาะสรุปจนอายุไซได้อย่างที่ใช่เนาะจนรู้เยจีนั้นเนี่ยเต็มมุจนรู้เยไปไซมุเนาะจนรู้เยเล่าไก่มุ่ยจีเนาะจนรู้เยที่เอ็นเชียนี่เนาะจนรู้เยวัฒนารีเนาะสรุปอุมาจนรู้สูเลยคอมพิวเตอร์เนี่ยมุ่ยเลียวเลยสันติพิบวันเนาะสรุปจอมุ่ยเลียวนี่ได้อย่างที่ก็จนรู้กูคริปโตกันนี่ด้วยโชว์ตัวสิจนรู้เยเชนนี่กูคู่อยู่ตัวเนาะสรุปพยายามกูทีนี้มาจนรู้กูจุ้มุ่ยแล้วก็ตู้เนี่ยตั้งสาชิเชฮะเอดีเนี่ยได้อย่างที่จนรู้คริปโตกันนี่ด้วยโชว์ตัวได้อย่างที่กันนี่พี่รู้มาบ่เนาะจนรู้กูทับปั้นไปไหมมาซาไปไหมสุบิตุก็ตั้งสาชิแล้วบ่ตู้เนี่ยตั้งสาชิเชฮะอัตแต่ในไม่ทายาเทมาบางทีเลยรู้เปลี่ยนสิจนเปลี่ยนยาวหน้าผู้ตุกะตั้งสาชิแล้วเช่นเดียวเลยโอ้ที่เขียนอยู่ชิวเอสุยลู่เย่เปียตนาอาลงเย่ผีก็ป่าเลยเนาะสดีอย่างกูจนเปลี่ยนปีรมาตุกะสิ่งชิมุ่ยเดียวเลยค่ะมาเยซูคริสต์กูอยากคัดเต็งอีอเลบหูเพียอายุสุสัยมุ่ยเดียววันเมียวเชฮาเปียตนาอาลงเย่ผีเช่นเดียวเลยโอ้ที่เขียนอยู่ชิวสรุปพยายามก็บางกูเสียงวันซาตเลยสุดเลยมีกูมโนถ้าปีรมาตุยอะไรวิวันดีฟอร์มาวะเนาะสามเณรน่ะสนิทมาสิพยายามกูเสียงวันซาตเลยพยายามกูเสียงวันซาตเลยลูกเยอะตัวเอ็มาดูเดมผีเท้าวิปีรผีเท้าเลยพยายามที่เขียนดีคริสต์กูจะน่าดูวิเหลียววันเมียวเชื่อมาเลยอยู่อาชามีที่อย่างกูมาเสียงวันซาบาโอ้ที่เขียนชิวเอสุนเดวะเนาะมีกูเนี่ยเดพี่เอาจนรู้เปลี่ยนปีรมาอภิเษกจนรู้สิ่งเชื่อมไม่เหลือเลยค่ะมาพยากรบางกูเสียงวันซาตเลยสุดรอพยาธิเขียนดีคริสโตมาเลยอยู่อาชามีที่อย่างกูมาเสียงวันซาบาโอ้ที่เขียนชิวแต่จนรู้ด้วยจีมาเดอันนี้เล็บเช่นไหนเดี๋ยวจีมาเดส่งเชื่อมเล็บเช่นไหนไอ้เราพยาหาคริสโตมาเลยปีอาชาเบียร์กูมาเสียงวันซาไอ้เราจนรู้หาคริสต์ตอนไหนไม่ใช่ในบูสโลชินจันรหาพยายามเซวินซามุเทมาชิมในบูพยายามยามเอาตัวมาชิมในบูพยายามยีตัววินเชนเทมาชิมในรับเชื่อคริสต์ตอนไหนเทมาชิมในเนาะจันรหาพยายามเซวินซามุพยายามอายุสุสัยเชนพยายามยามเอาตัวพยายามมุ่ยเหลียวเชนเทมาจันรุชิมในรับเชื่อสุดยอดเอ็ดยากูจันรุท้าปีโรมาด้วยมีอะไรเอ็ดรอเยซูคริสต์กูจันรู้เยเนาะอยากคัดเต็งเยอะเลยบุหูพี่จันรู้อยู่สองเจนสุบิโรมาจันรู้กูซาบิโรมาจูมุยเรียกมาบ่เนาะวีวันดีไฟมาจันรู้กูซาบิสเวโคเลยบาเลสุรชิอูมิยะจ้าเนาะสุรชิอูมิยะจ้าสุเรียกมาจันรู้เลยซาตงเคียบิพี่เดียวเนาะเยซูคริสต์กูอยากคัดเต็งเยอะเลยบุหูอู้พี่จันรู้เปลี่ยนบิโรมาอยู่สองเจนไหมพี่เดียวจันรู้เยจ้าสินเชียบ้าเจ้าเลยรู้เปลี่ยนชิอูมิยะจ้าโยรู้ทีนี้อาพี่พี่อย่างแต่เป็นงานนี่รวยโฉดตัวลูกถ้ากับว่าอุ้มมาเกเรก็รวยโฉดลูกจ้าละลิคู่เลยลูกจ้าเส้นเนี่ยเช่นนี้กันนี่จังหวะเปลี่ยนเต็มมาพูดสูรุษีจังหวะเชื่ออุ้มยึดอาพี่เด้อแต่เป็นสิ่งจังเปลี่ยนมาพูดไปพี่เด้อโอ้ที่เขียนชื่อสุดละไอ้เราตัววิทยาการเสียมาวะเนาะต้องบาดบาพี่อายวันเมียวเชนดีจังหวะดูอีวันเมียวเชนพี่ละเชนสุบิโรมาวะเนาะสุดละเอ็ดดี้คริสต์กูจันรู้บุหูพิวยงเนี่ยมันลงน้ำบุบเนาะจันรู้อายุสุสัยมุ่ยเหลียวบุบเฉยไอ้เราตัวก้าจันรู้กูจุ้ยมุ่ยท่าเลยไอ้เราคริสต์กูมุ่ยเหลียวบุก่อนหนึ่งตัวที่มาอันนี้ส่งอัจฉริยะเสียชีเลยโอ้ที่คิดยิ่งชิวสุดท้ายจันรู้ฮะเนาะคริสต์กูมุ่ยเหลียววันเมียวบุเนาะไม่รู้มุ่ยเหลียววันเมียวยังไม่เล่นไม่ตีบุสุดท้ายเลยจันรู้กูมุ่ยเหลียววันเมียวพูดยังด้วยตัวก้าบอกพี่เลยสุดท้ายจันรู้กูนิรันดร์ลีดไปเลยจันรู้กูจุ้ยมุ่ยเลยวะเนาะสุดที่ตบมาที่เอ็มอาร์มาปูยพันยันสุดเลยเทมาจันรู้จีเมสุลูชันไอ้ที่มาวะเนาะสุดแล้วจันรู้ตะเคียนพิ้งกูจันรู้ไม่เหลียววันเมียวเลยสุดเลยอย่างวะเนาะสุดแล้วไอ้ที่สาวก็รอกูรู้ล้อเสียงเดิมมาลูรอทวีลามทวีวลามที่วะเนาะแต่แม้ที่อังกฤษลูรอชีนิบิพี่เดียววะเนาะสุดแล้วไอ้ที่มาเลยจันรู้ตั้งพันลูยันตั้งพันเมสุลูชันไอ้ที่มาอันมีอาชีพวะเนาะจันรู้คริสต์กูไม่รู้มิวมุ่ยเหลียววันเมียวลูยาตเลยสโลชินอังกฤษลูกาตัวเอ็มอาร์จีทาร์บอเนาะ how to enjoy God and how to practice the enjoyment of God สุบิโรมาปูยพันยันสุเรอเอามาวะเนาะจังเอ็มอาร์พับบีสโลชินเอาสองมาวะเนาะจังจีเมสโลชินป
ပူ၍ဖတ်ရန်ဆိုပြီးသူအဲ့လိုစာအုပ်လေးတွေကိုသူကဘာဖြစ်လဲဆိုတော့ညှို့ပေးတဲ့ဟာလေးတွေရှိတယ်။အဲ့ဒီမှာကျွန်တော်သွားဖတ်လို့ရတယ်ဆိုတော့အဲ့ဒီမှာသွားဖတ်လို့ရှိရင်ကျွန်တော်ခရစ်တော်ကိုဘယ်လိုမှွင့်လျော်ဝမ်းမြောက်ရမလဲဆိုတဲ့အရာလေးတွေပေါ့နော်ဆိုတော့အဲ့ဒီထဲမှာအသေးစိတ်ပြန်ပြီးတော့မှကြွေးမွေးတာဖြစ်တယ်။ MR ကအရန်ကျစ်လက်တာဖြစ်တယ်ပြီးရင်ကျွန်တော်တို့ဘာဖြစ်လဲလို့ပြောလို့ရှိရင်စာမျက်နှာ3လမျက်နှာဆိုမဲ့ဟို zip file လို့ပေါ့နော်ချုပ်ထားတာဖြစ်တယ်။အဲ့ဒါကိုကျွန်တော်တို့ပြန်ပြီးတော့မှချဲ့ပြီးတော့မှကျွန်တော်စာသုံးမယ်ဆိုလို့ရှိရင်များစွာပေါ့နော်ဆိုတော့ကျွန်တော်တို့ဒီခရစ်တော်ကိုမှုလျော်ဝမ်းမြောက်ဖို့ဆိုလို့ရှိရင်အချုပ်ကဘာပဲလဲလို့ပြောလို့ရှိရင်ကျွန်တော်ကဒီဝိညာဉ်ကိုလေ့ကျင့်ခြင်းပဲဖြစ်တယ်ပေါ့နော်။အိုးသခင်ယေရှု။ကျွန်တော်သင်ယူရမယ့်အရာနော်ဆိုတော့အဲ့ဒါကိုကျွန်တော်ကိုကြွေးမွေးထားတယ်နော်။ဆိုတော့ဒီday 5နော် week 2 day 5မှာကျွန်တော်ကိုကြွေးမွေးထားတာဖြစ်တယ်။အဲ့တော့ကျွန်တော်တို့ဟာတဲ့ကျွန်တော်ရဲ့ဝိညာဉ်ကိုကျွန်တော်တို့ဓာတ်ရိုက်အသုံးပြုတ်တတ်ဖို့ကျွန်တော်တို့ရဲ့ဝိညာဉ်ကိုဓာတ်ရိုက်အသုံးပြုတ်တတ်ဖို့တဲ့ပြီးလို့ရှင်စိတ်ကိုဝိညာဉ်နောက်လိုက်စေသင်ယူရမှာဖြစ်တယ်တဲ့။ဟိုးတခင်ရှင်မှန်တယ်ဗောနော်ကျွန်တော်ဟာစိတ်ကိုတော့ဓာတ်ရိုက်အသုံးပြုတ်တတ်တယ်။ဥပမာစိတ်ဆိုးမယ်ချက်ချင်းစိတ်ဆိုးလို့ရတယ်။ဒါမှမဟုတ်ရင်လည်းเนาะငါနည်းနည်းစိတ်တူလိုက်မယ်လို့ပြောရင်လည်းချက်ချင်းစိတ်တူလို့ရတယ်။ဒါမဲ့ဝိညာဉ်ကိုဓာတ်ရိုက်အသုံးပြုဖို့ဆိုတဲ့အခါမှာကျွန်တော်ဝိညာဉ် exercise လိုအပ်တယ်ဗောနော်ဆိုတော့အိုးသခင်ယေရှုเนาะဆိုတော့ဒီဟာကိုကျွန်တော်များစွာသင်ယူဖို့ရန်အတွက်ရှိတယ်အဲ့တော့ဒီတပတ်မှာကျွန်တော်ကိုကြွေးမွေးတဲ့အခါမှာဝိညာဉ် exercise ဗောနော်အဲ့တော့စိတ်ကိုတဲ့ဝိညာဉ်နောက် life စီရင်ကျွန်တော်သင်ယူရမှာဖြစ်တယ်အဲ့ဆိုရင်ကျွန်တော်ဒီဝိညာဉ်ကိုလေ့ကျင့်ဖို့ဆိုလို့ရှိရင်ကျွန်တော်ကကားတိုင်းကိုကျွန်တော်ပြန်ဖြတ်ရမှာဖြစ်တယ်ဆိုတော့အဲ့ဒီစိတ်ကိုဝိညာဉ်အောက်မှာကျွန်တော်ထားရှိဖို့ရန်အတွက်ကျွန်တော်သင်ယူရမှာဖြစ်တယ်ဆိုတော့အဲ့တော့ဝိညာဉ်ကဘာဖြစ်သွားတယ်လဲလို့ပြောလို့ရှိရင်ကျွန်တော်ရဲ့ဝိညာဉ်သည်သခင်ဖျားကိုဝိလျော်ဝမ်းမြောက်ခြင်း၌တဲ့ကြွဆိုတာဥဆောင်မှုပြုရန်သင်ယူရမည်ဖြစ်သည်တဲ့။အိုးသခင်ယေရှု။အဲ့ဒါကျွန်တော်သင်ယူရမယ့်အရာကို week 2 day 5မှာအသေးစိတ်ကျွန်တော်ကိုကြွေးမွေးထားတာဖြစ်တယ်။ဆိုတော့အဲ့ဒီဥစ္စာကဘာပါလဲလို့ပြောလို့ရှိရင်ကျွန်တော်အခုဒီဝိညာဉ်ကိုလေ့ကျင့်ခြင်းပဲပေါ့နော်။အချုပ်အနေနဲ့ပြောမယ်ဆိုလို့ရှိရင်ဝိညာဉ်ကိုကျွန်တော်လေ့ကျင့်ခြင်းအချုပ်ပဲ။ဖျားကိုကျွန်တော်မှုလျော်ဝမ်းမြောက်ခြင်းမှာအချုပ်ဟာဝိညာဉ်ကိုကျွန်တော်ဓာတ်ရိုက်အသုံးပြုခြင်းပဲ။ဆိုတော့ဝိညာဉ်ကိုကျွန်တော်လေ့ကျင့်ခြင်းဝိညာဉ်ကိုဓာတ်ရိုက်အသုံးပြုခြင်းပြီးလို့ရှိရင်အခြားအရာတွေကဘာတွေလာမလဲဆိုလို့ရှိရင်ခဏကျွန်တော်ဒီကျမ်းစာကိုကျွန်တော်အသက်ဖြင့်ကျွန်တော်စားသုံးမှုလျော်ခြင်းအဲ့ဒါကလည်းပါလေဝိညာဉ်ကိုကျွန်တော်မလေ့ကျင့်မဲစားသုံးလို့မရဘူးเนาะဆိုတော့ပြီးလို့ရှိရင်ကျန်းစာကိုဆုတောင်းဖတ်ယူခြင်းအဲ့ဆိုလဲကျွန်တော်ရဲ့ဝိညာဉ်ကိုမလေ့ကျင့်မဲကျွန်တော်ဒီအရာကိုเนาะအာဂုံယူเนาะအကျိန်တထောင်တထောင်ဖတ်ယူလို့လဲအလကားပဲအဲ့တော့အဓိကကျွန်တော်ဝိညာဉ်ကိုလေ့ကျင့်ခြင်းဟာအဓိကအရေးကြီးဆုံး exercise ဖြစ်တယ်အဲ့တော့ဘုရားကိုမွေ့လျော်ဝမ်းမြောက်ခြင်းမှာဝိညာဉ်ကိုအသုံးပြုခြင်းဟာအရေးကြီးဆုံးအရာဖြစ်တယ်ဆိုတဲ့အရာကိုကျွန်တော်မှုလျော်ဝမ်းမြောက်ရတယ်ပေါ့နော်ပြီးလို့ရှိရင်ကျွန်တော်တို့ဖြစ်ဖို့ပေါ့နော်ဖြစ်ချင်တဲ့ဟာလေးတွေရှိတယ်အဲ့ဟာကိုကျွန်တော်ပန်းနိုင်လို့လည်းခေါ်တယ်အခုဆိုကျွန်တော်ဂိုးစက်တင်ပေါ့နော်ဆိုတော့ဥမာစမတ်ဂိုးလို့ပါလို့ပေါ့နော်ဆိုတော့ဒီပန်းနိုင်ချမှတ်ခြင်းအနေနဲ့ပတ်သက်ပြီးလို့ရှိရင်ကျွန်တော်မှအဲ့ဒါရှိတယ်အဲ့တော့ယူပါယုံနဲ့ပတ်သက်ရင်လည်းကျွန်တော်ကိုကြွေးမွေးထားတာရှိတယ်week 2 day 5မှာပဲပေါ့နော်ဆိုတော့ကျွန်တော်တို့ဖြစ်ဖို့ရန်အတွက်လိုအပ်တဲ့ယူပါယုံကဘာလဲအဲ့ဆိုရင်ကျွန်တော်အခုယူပါယုံတော်တော်များများမေးတဲ့အခါမှာကဲနင့်မှာပါယူပါယုံရှိလဲလို့ပြောကျွန်တော်အများစုဖြေတဲ့အဖြေကပါလဲဆိုတော့အလုတ်နဲ့ဆိုင်တဲ့ယူပါယုံကိုပဲဖြေတယ်။အာငါကလေးတာတနာဒါမှမဟုတ်လဲအာငါ့ကိုအတင်းတော့တိဆောက်ဖို့ဒါမှမဟုတ်လဲတော့ငါဘာလေးတော့လှုပ်ချင်တယ်ဘောနော်ဆိုတော့အခုအချိန်နေနေဆိုလို့ရှိရင်လူတွေအများကြီးလိုအပ်ချက်ဖြစ်တဲ့အခါမှာအဲ့ဒီလိုအပ်ချက်ကွက်လက်တွေကိုဖြေပေးချင်တယ်နော်ဆိုတော့အများစွာကြွယ်ဝချင်တယ်ဘာဖြစ်လို့အများစွာကူညီချင်တယ်အဆက်အသွယ်ကောင်းတွေရချင်တယ်စသဖြင့်အဲ့ဒီဖြေတဲ့အဖြေတွေအားလုံးဟာကျွန်တော်ဟာခရစ်တော်ကနေလွဲချော်နေတဲ့အဖြစ်တွေကြီးပဲဖြစ်နေဆိုတော့ကျွန်တော်တို့ဖြစ်ဖို့ရန်အတွက်ဖျားထားစီခြင်းနဲ့ယူပါယုံကအဲ့ဒီ day 5မှာကျွန်တော်ကိုကြွေးမွေးထားတာဘာပဲလဲဆိုတော့ကျွန်ုပ်တို့ဒီတဲ့တစ္ဆာရှိသောပုံမှန်ဖြစ်သောတင့်လျော်မှန်ကန်သောခရစ်ယာန်များဖြစ်နိုင်ရန်အတွက်ကျွန်ုပ်တို့အဓိကဂရုစိုက်ရန်လိုအပ်သောအရာမှာသခင်ဖျားကိုမွေ့လျော်ဝမ်းမြောက်ခြင်းဖြစ်သည်တဲ့။အိုးသခင်ယေရှုဆိုလို့ရှိရင်ဒီအရာကကျွန်တော်ရဲ့ယူပါယုံဖြစ်ဖို့လိုအပ်တဲ့အရာဖြစ်တယ်။အိုးသခင်ယေရှုအဲ့တော့ဒီနေ့မှာကျွန်တော်မှယူပါယုံမရှိသေးဘူးဆိုလို့ရှိရင်
ဒီယူပါယုံဟာဘုရားကျွန်တော်ကိုဖြစ်စေခြင်းနဲ့ယူပါယုံဖြစ်တယ်ကျွန်တော်မှာယူပါယုံရှိပြီးသားဆိုရင်လည်းအဲ့ဒီရှိတဲ့ယူပါယုံဟာဒီကနေလွဲချော်နေတယ်ဆိုလို့ရှိရင်ကျွန်တော်ပြန်တဲ့မှတ်ဖို့ပဲဖြစ်တယ်အဲ့တော့ကျွန်တော်တို့ဟာတစ္ဆာရှိတော်လေနော်ဆိုတော့တစ္ဆာရှိတော်လို့ပြောလို့ရှိရင်ခဏအပြင်ပိုင်းဆိုင်ရာအရာမှာမဟုတ်ဘုရားရဲ့တစ္ဆာရှိခြင်းဟာဘာဖြစ်လဲဆိုတော့အတွင်းပိုင်းဆိုင်ရာနော်ပြီးလို့ရှိရင်ပုံမှန်ဖြစ်တော်တယ်နော်ဆိုတော့ပုံမှန်ဆိုတဲ့အရာကိုလည်းကျွန်တော်တို့များစွာစားသုံးခဲ့ပြီဖြစ်တယ်ပြီးလို့ရှိရင်တင့်လျော်မှန်ကန်တော်ဆိုတဲ့အရာကိုလည်းကျွန်တော်တို့များစွာစားသုံးခဲ့ပြီဖြစ်တယ်ဆိုတော့ဒီအရာ၃ခုစလုံးဟာနော်ကျွန်တော်အသက်တာမှာလိုအပ်တဲ့အရာဖြစ်တယ်တစ္ဆာရှိခြင်းပုံမှန်ဖြစ်ခြင်းတင့်လျော်မှန်ကန်ခြင်းနော်ဆိုတော့အဲ့ဒီအရာတွေဖြစ်ဖို့ရန်အတွက်ကျွန်တော်အဓိကဂရုစိုက်ဖို့လိုအပ်တဲ့အရာမှာသခင်ဖျားကိုမှုလျော်ဝမ်းမြောက်ခြင်းဖြစ်တယ်ဆိုပြီးတော့မှာပေါ့နော်ဆိုတော့ကျွန်တော်မှုလျော်ဝမ်းမြောက်ဖို့အချက်20မကဘူးမှုလျော်ဝမ်းမြောက်ဖို့နောက်ထပ်၈ချက်ကိုလည်းမဖြစ်လေလို့ပြောလို့ရှိရင်အဲ့ဒီwave five မှာလည်းကျွေးမွေးတယ် outline မှာလည်းကျွန်တော်ကိုကျွေးမွေးတယ်ပြီးလို့ရှိရင်အချုပ်မှာလည်းကျွန်တော်ကိုကျွေးမွေးတယ်ပေါ့နော်ဆိုတော့အဲ့ဒီမှာကျွန်တော်ဖျားကိုဘလို့မှုလျော်ဝမ်းမြောက်ရမလဲဆိုတော့အဲ့ဒီမှာအသေးစိတ်ကျွန်တော်ကိုပြောပြထားတယ်ဆိုတော့အဲ့ဒီအရာကိုတော့များစွာမသွားတော့ဘူးပေါ့နော်အဲ့တော့လျှို့ဝှက်ချက်နဲ့ပတ်သက်ပြီးကျွန်တော်ကိုထပ်ပြီးတော့မှကျွေးမွေးတယ်အဲ့တော့လျှို့ဝှက်ချက်ကပါလေနော်ခရိယန်အသက်တာရဲ့လျှို့ဝှက်ချက်ကပါလေဆိုတော့ကျွန်တော်တို့ဟာတဲ့နော်ကိုယ်တော့အတွက်ဘလောက်လှောက်ဆောင်တာအဲ့ဒါမဟုတ်ဘူးတဲ့ကျွန်တော်တို့ဟာနော်ကိုရောကိုမိမြစုံယူမွေ့လျော်ဝမ်းမြောက်ခြင်းရှိတယ်ဆိုတဲ့ဥစ္စာခရိယန်အသက်တာရဲ့လျှို့ဝှက်ချက်ဖြစ်တယ်အဲ့ဒါကြောင့်လို့သူကအစမကျွန်တော်နားမလဲအချက်20တောင်မှ V1D3 လောက်မှာကြည့်ကြွေးတာအာအချက်20တောင်များလိုက်တာလို့နော်အရင်တော့ကဆရာနဲ့သူနေတော့ပြောတယ်ဟဲ့နော်အာခရစ်တော်ဟာတင့်ရဲ့ဘာဖြစ်တယ်လဲအနည်းဆုံး10ချက်ရေးဟာရေးစရာမရှိဘူးနော်ပါရေးလို့ရေးရမှာမသိဘူးเนาะခရစ်တော်ကကိုယ့်ရဲ့ဘာဖြစ်လို့ဖြစ်မှန်းမသိလေเนาะဆိုတော့အခုကခရစ်တော်ကကျွန်တော်ရဲ့ဘာဖြစ်တယ်လဲဆိုရင်ကျမ်းတအုပ်လုံးမှာများစွာရှိတယ်ကောရင်သူထဲမှာဘဲဒီနောက်မှာအချက်20ရှိတယ်ဗောနော်ဆိုတော့ကျွန်တော်ရဲ့ဝေစုဖြစ်တယ်เนาะကျွန်တော်ရဲ့ဒီပြောမယ်ဆိုလို့ရှိရင်စားစရာကျွန်တော်ရဲ့ရှူစရာတက်လေเนาะတောက်စရာတက်ရေးစားစရာတက်မုန့်ဖြစ်တယ်เนาะစသည်ဖြင့်ကျွန်တော်မွေ့လျော်ဝမ်းမြောက်ရတာဖြစ်တယ်ဆိုတော့ခရိယန်အသက်ရှင်ခြင်းဟာတဲ့ဗာလဲဆိုလို့ရှိရင်တနေ့ပြီးတနေ့သခင်ဖျားကိုနော်ရှူရှိုက်ခြင်းတောက်သုံးခြင်းစားသုံးခြင်းနဲ့မွေ့လျော်ဝမ်းမြောက်ခြင်းအသက်တာဖြစ်တယ်တဲ့။အိုးသခင်ယေရှု။ဆိုတော့ဒါမွေ့လျော်ဝမ်းမြောက်ခြင်းနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့ကိုကြွေးမွေးတယ်ဗောနော်။ဆိုတော့ဒါပေမဲ့ပြန်ပြီးတော့မှကြည့်မယ်ဆိုလို့ရှိရင်အချက်အလက်တွေတော့သူအများကြီးကြွေးမွေးတယ်။ဒါပေမဲ့အဲ့ဒီအချက်အလက်တွေကကျွန်တော်တို့ကိုမကြီးထွားစေဘူး။အဲ့တော့ကျွန်တော်ကဘာပဲလိုအပ်လဲဆိုတော့ဝိညာဉ်ကိုလေ့ကျင့်ခြင်းနဲ့ကျွန်တော်ဟာဘာဖြစ်လဲလို့ပြောအိန်တော်ထဲမှာခရစ်တော်၌နံပါတ်3မှာနေအဲ့ဒါကတော့အရေးကြီးဆုံးပဲပေါ့နော်ဆိုတော့ခရစ်တော်ရဲ့ပြင်ပမှာဘုရားအလုံးမလုံးခရစ်တော်ပြင်ပမှာကျွန်တော်နားခူစရာမရှိဘူးခရစ်တော်ပြင်ပမှာကျွန်တော်စားစရာမရှိဘူးအဲ့တော့ကျွန်တော်ဟာဝိညာဉ်ကိုလေ့ကျင့်ပြီးတော့မှခရစ်တော်၌သုံးနေရာစလုံးမှာကျွန်တော်နေတဲ့အခါမှာကျွန်တော်စားစရာရှိတယ်ကျွန်တော်မွေးလျော်ဝမ်းမြောက်ခြင်းရှိတယ်ဆိုတော့အချုပ်ကိုပြန်ပြောမယ်ဆိုလို့ရှိရင်ပေါ့နော်ကျွန်တော်ဟာဝိညာဉ်ကိုလေ့ကျင့်ပြီးတော့မှခရစ်တော်၌သုံးနေရာစလုံးမှာကျွန်တော်နေတတ်ဖို့အဲ့တော့ခရစ်တော်၌နံပါတ်1နဲ့2ကိုလူတိုင်းကတော့အများစုပြောပါတော့ငါနဲ့ဖျားနဲ့မှန်တဲ့နော်ခရစ်တော်၌ထဲမှာလည်းဖျားငါ့ကိုထည့်ထားပြီးပြီမှန်ပါတယ်ဒါပေမဲ့ခရစ်တော်၌နံပါတ်3ဟာအခုချိန်မှာအရင်အရေးကြီးတာဖြစ်တယ်ဆိုတော့ဒီစုပေါင်းထားတဲ့အင်္ဂါဝင်ဖြစ်တဲ့ဖျားချင်းချက်တဲ့အချိန်နဲ့နေရာဟာအရင်အရေးကြီးတာဖြစ်တယ်မနေ့ကကျွန်တော်အမွေလျော်ဆုံးအရာပေါ့နော်ဆိုတော့မင်းရညီမစီစင်းတဲ့အခါမှာကျော်ရင်အမွေလျော်တဲ့အရာဖခင်ကနေရာတကာမှာရှိတယ်နေရာတကာမှာသူရှိတယ်သူ့ရဲ့မျက်မှောက်နဲ့လွတ်တဲ့အရာမရှိဒါပေမဲ့တဲ့သူ့ရဲ့လူမျိုးတော်ရဲ့တလုံးတဝဖြစ်ခြင်းကိုစောင့်ထိန်ဖို့တဲ့အဲ့ဒီအကြီးမားကျယ်ပြန့်တဲ့ဖခင်သခင်ကိုတော်တိုင်ကသူ့ကိုယ်သူဘာလုပ်လိုက်လဲဆိုတော့ကန့်တတ်ပလိုက်တယ်ဘုသခင်ယေရှုအဲ့တော့တမျိုးသားလုံးကဂျေရုရှလင်မြို့ကိုလာပြီးလို့ရှိရင်ချိန်ချက်တဲ့အချိန်ဆိုလို့ရှိရင်အဲ့ဒီအချိန်နဲ့နေရာမှာဖျားသခင်ကိုရော်တိုင်ဟာသူ့ကိုယ်သူကန့်တက်ပြီးအဲ့ဒီမှာရှိနေတာဖြစ်တယ်။တကယ်တော့သူဟာဒံမြို့မှာလည်းရှိလို့ရပါတယ်။ရှမရိပြည်မှာလည်းသူရှိလို့ရပါတယ်။ဘဲလင်မြို့မှာလည်းသူရှိလို့ရပါတယ်။ဒါပေမဲ့ကြီးမားကျယ်ပြန့်တဲ့ဖျားဟာသူ့ကိုယ်သူဂျေရုရှလင်မြို့ဆိုလို့ရှိရင်အဲ့ဂျေရုရှလင်မြို့မှာသူ့ကိုယ်သူကန့်တက်ပလိုက်ချိန်ချက်တဲ့အချိန်နော်ဆိုတော့အဲ့ဒီချင်းချက်တဲ့အချိန်ဆိုရင်အဲ့ဒီအချိန်ကိုလည်းသူ့ကိုယ်သူကန့်တက်ပလိုက်တကယ်တော့ဖရားဟာ unlimited နော်အချိန်အကန့်တက်မဲ့နော်နေရာအကန့်တက်မဲ့မှာတစ်ချိန်တည်းတစ်ပြိုင်တည်းရှိနိုင်တာဖြစ်တယ်ဒါပေမဲ့
သူ့ကိုယ်သူပြန်ကတ်သက်ပလိုက်ချင်းဟာပါလေလို့ပြောလို့ရှိရင်တလုံးတဝဖြစ်ခြင်းကိုစောင့်ထိန်ခြင်းပဲဖြစ်အဲ့ဟာကိုကျွန်တော်အရင်မွေးတယ်ပေါ့အော်နော်အရင်ကြီးမားကျယ်ပြန့်တဲ့ဖခင်ရဲ့နှိပ်ချခြင်းကိုကျွန်တော်တွေ့ရတယ်ဒါပေမဲ့ကျွန်တော်တို့ဒီအင်္ဂါဝင်နေကျွန်တော်တို့ဒီကဘာဖြစ်လဲလို့ဆိုလို့ရှိရင်ခရစ်တော်၌နံပါတ်3ကိုအာရုံမစိုက်ကိုကိုကိုမကန့်တတ်ဘူးဖခင်ချင်းချက်တဲ့အချိန်နဲ့နေရာကိုကျွန်တော်ဘာဖြစ်လဲလို့ပြောလို့ရှိရင်ပေါ်ပေါ်တန်တန်ပဲတွားရင်လည်းရပါတယ်မတွားရင်လည်းဘာဖြစ်ပါ့မလဲဆိုပြီးတော့မှအဲ့ဒီခရစ်တော်နိုင်နံပါတ်3ကိုဘာဖြစ်လဲလို့ပြောလို့ရှိရင်အာလူလူလာလာရွေးချယ်တော်သူဟာလူနည်းစုဖြစ်တယ်။အိုးသခင်ယေရှု။ဆိုတော့အဲ့ဒီကိုလာရင်လည်းဟိုပေါ်တည်တည်မရဘူးလीနော်။ဝိညာဉ်ကိုမလေ့ကျင့်လည်းမရဘူးနော်။ဆိုတော့ဒီနေ့မှာကျွေးမွေးတယ်လို့ပဲဝိညာဉ်ကိုမလေ့ကျင့်တာနဲ့စဉ်းစားခြင်းဟာတခုတည်းမဟုတ်ရင်ဘာဖြစ်လဲ။ကျွန်တော်ကဖျားကိုစော်ကားခြင်းပုန်ကန်ခြင်းဖြစ်သွားပြန်ရောနော်ခရစ်တော်နိုင်နံပါတ်3မှာလာပြီးဝိညာဉ်ကိုမလေ့ကျင့်ပြဿနာရှိတယ်တဲ့နော်အင်းတော်ထဲမှာပြဿနာရှိတယ်ဘာဖြစ်လို့လဲဝိညာဉ်ကိုမလေ့ကျင့်တော့ကြောင့်ခရစ်တော်ကနေလွှဲချော်ပြီးတော့မှလူပုဂ္ဂိုလ်ပေါ်မှာအာရုံစိုက်တယ်ဥဆောင်သောသူကိုအာရုံစိုက်တယ်တစုံတယောက်သောသူကိုအာရုံစိုက်တယ်နော်ဆိုတော့အာအဲ့ဒီတစုံတဦးရဲ့ပြောဆိုခြင်းပြုမှုခြင်းလှုပ်ဆောင်ခြင်းတွေပေါ်မှာသွားအာရုံစိုက်ပလိုက်တော့ကျွန်တော်ကပြဿနာဖြစ်သွားတယ်ဘုဒ္ဓခင် issue ဆိုတော့ကျွန်တော်ရဲ့ပြဿနာအရင်းမြစ်ကပါလဲဆိုတော့ခရစ်တော်ကနေလွှဲချော်သွားခြင်းပဲဖြစ်တယ်အဲ့တော့ကျွန်တော်ကအခုပြန်လဲလာကြပါစို့ပေါ့နော်တနည်းအားဖြင့်ပြောမယ်ဆိုလို့ရှိရင်ကျွန်တော်ရှစ်ဦးမြတ်တာထံပြန်လဲလာကြပါစို့ကျွန်တော်ဝိညာဉ်ကိုလေ့ကျင့်ပြီးတော့မှခရစ်တော်နိုင်နံပါတ်3မှာကျွန်တော်နေပြီးတော့မှခရစ်တော်ကိုကျွန်တော်စားသုံးမှုလျော်ကြပါစို့ဆိုပြီးတော့မှပေါ့နော်ဒီနေ့မှာကျွန်တော်ဒီရတဲ့အရာများစွာထင်ကနေပြီးတော့ပေါ့နော်အနည်းငယ်ပြန်လဲပြီးတော့မှစီစဉ်ဝင်မြပါတယ်လို့သခင်ယေရှုကိုရောက်ကိုချစ်ပါ၏အာမင်